coronavirus school set yoga ye soe yar de ajou sat ko tan pyan mo america tamara donan tran ha ajam pyin dollar 105 billion thaw pat kunni mu a season ko machla 18 ya ni ma uwe de a phyet lammat ye thu pyat tan lite de lo ti ya ba de coronavirus sesei mu ko akha mae saung yet se da la sa apa na ma chang kwe လမှုဖူလုံစိိတ်ထမှန်ထောက်ပတ်မှုစားရာတွေအတွက်အဆိုပါ ng ွေကိုတုံဆွဲသွားမှာဖြစ်တယ်လို့သိရပါရယ်ပြီးခဲ့တဲ့ရပိုင်းတွင်းမှာအဆိုပါထောက်ပတ်ကူညီမှုအစီအစဉ်ကိုဒီမိုကရက်အမတ်တွေဥဆောင်တဲ့အောက်လွှတ်တော်ကအတည်ပြုခဲ့ပြီးတဲ့နောက်စင်းိတ်ကလည်းအခုအစီအစဉ်ကိုထောက်ခံအတည်ပြုဖို့စင်းိတ်လွှတ်တော်အမတ်အများစုရဲ့ခေါင်းဆောင် match conner က Republican အမတ်တွေကိုပြောကြခဲ့တာကြောင့်အခက်အခဲကြုံတွေ့နေရခြင်းမှာပါတီတစ်ခုရဲ့ရှာရှာပပပူပေါင်းဆောင်ရွက်မှုတိရဖြစ်လာခဲ့ပါရီးဒီကိစ္စဟာပါတီနှစ်ရဆက်လုံးအရေးပေါ်လုပ်ပြီးဖို့အချိန်တန်နေတဲ့ကိစ္စဖြစ်ပါရီးအခုလိုအချိန်နေပြီလာခြင်းမှာလုံသားအများစုကိုအကူအညီပေးလို့ရမယ့်ကိစ္စရနဲ့ပတ်သက်ပြီးကျွန်တော်တို့ရန်သူတယောက်လိုဖြစ်နေလို့မရပါဘူးလို့၎င်းကပြောကြားခဲ့ပါရီးအခုဥပဒေဟာလူမှုဖူလုံရေးအစီအစဉ်တွေကိုအားပေးမြှင့်တင်ပေးမှာဖြစ်ပြီးကိုရိုနာဗိုင်းရပ်စ်အတွက်အခက်မဲ့ဆေးစစ်မှုကိုခန့်ယူနိုင်မှာဖြစ်ပါရီး ဒီကြားအနေနဲ့စီးပွားရေးလှုပ်ဆောင်မှုအစီအစဉ်တွေဒေါ်လာ1တရီလီယံသုံးဆွဲခွင့်ပြုဖို့မက်လာ၁၈ရဲ့နေ့မှာထရက်အစိုးရကကွန်ဂရက်ကိုဆက်လက်ဖြားပေးနေခဲ့တာဝငွေရော့ကျသွားပြီးမိသားစုများပြားတဲ့အိမ်ထောင်စုတွေကိုငွေကြေးထောက်ပံ့မှုတွေလှုပ်ပေးဖို့ဒေါ်လာ900ဘီလီယံအထိပြုပေးဖို့ကွန်ဂရက်ကိုစော်ဩထားတယ်လို့ဆိုပါတယ်အစိုးပါထောက်ပံ့ငွေကိုဧပြီလ6ရက်နေ့မေလ18ရက်နေ့တို့ကစတင်ကနှစ်တုပ်ခွဲပြီးပေးတော့ဖို့ရှိနေတယ်လို့သိရပါတယ်